မိတ်ဆွေတို့ရဲ့ privacy ဒီကျွန်တော်တို့တို့ရဲ့ရည်ချီပါတယ်ဒီဗီဒီယိုရဲ့ရည်ချီကတော့မိတ်ဆွေတို့ထံစပြားမှာခွင့်ပြုချက်များစွာတောင်းဆိုခြင်းနဲ့ပတ်သက်ပြီးတော့ပုံမှန်နားလည်ရမယ်ဖြစ်ပါတယ်စပြားမှာတောင်းခံထားတဲ့ခွင့်ပြုချက်တွေဟာစပြားရဲ့လုံဆောင်မှုကောင်းမှုစွာလုပ်လို့ရှိပါတယ်မျိုးစားအဖြစ်ဖိုင်များဝေခြင်းနဲ့တက်ဆိုင်သောခွင့်ပြုချက်နဲ့ဖိုင်ပွားခြင်းနဲ့တက်ဆို
ဒီနေ့ဆက်လက်ပြီးတော့ကျွန်တော်တို့ရဲ့ဖိုင်လေးကိုလည်းကုစားလဲပြောင်းနိုင်မှုအတွက်ခုခေတ် OS နဲ့iOS တို့ကနေမှတဆင့်ဘလူးတူ့ကင်မရာလိုကေးရှင်းဖုန်းစတေဖိုတိုနဲ့စတိုရေးကွန်ပျူတာတွေကိုတောင်းခံရလိုအပ်ပါတယ်။မိတ်ဆွေအားဖုန်းမှာချင်းအင်္ဂါရဲ့ကိုတုံးဖို့အစီအစဉ်ရှိတဲ့ဆိုလို့ရှိရင်ခေါ်လာတဲ့ ကနက်ရှင်တစ်ခုဖန်တီးခြင်းနဲ့ဒေတာကိုလွှဲပြောင်းခြင်းစားရဲဘလူးတူ့စက်တွေမှုကိုမဆိုလုပ်ဖို့အတွက်ဇပြားဟာဘလူးတူ့ခွင့်ပြုချက်ကိုရယူရန်လိုအပ်ပါတယ်။နီးနားမှာရှိတဲ့ဘလူးတူ့စက်ပစ္စည်းတွေကိုရှာဖွေရန်နဲ့အခြားစက်ပစ္စည်းတွေဟာမိတ်ဆွေရဲ့စက်ပစ္စည်းကိုအတိမတ်ပြုဖို့နေရာမှာလဲလိုအပ်ပါတယ်။မိတ်ဆွေဒီဖုန်းကြောင်းရာတွေကိုပွားလုမာတာလင်းဇပြားဒီခေါ်လာရဲ့
ဒါပေမဲ့ဒီအပလီကေးရှင်းကနေမှာမိတ်ဆွေရဲ့ကင်မရာကိုဝင်အောင်ခွင့်တောင်းခံနိုင်မယ်အကယ်၍ဖိုင်ကိုကျူအာကုဒ်တက်ဆင့်ယူပြီးတော့မှဂူဂူဝင်မယ်ဆိုလို့ရှိရင်လည်းစပြားမိတ်ဆွေဆက်ရဲ့ကင်မရာကိုအသုံးပြုခွင့်တောင်းတယ်ဒါအပြင်မိတ်ဆွေကအဗတာတစ်ခုအနေနဲ့ဒါမှမဟုတ်လို့ရှိရင်တီးတန့်ချက်ဖို့အတွက်ဓာတ်ပုံရိုက်ရှင်နေဆိုလို့ရှိရင်လည်းအပလီကေးရှင်းကနေမှာမိတ်ဆ
ဒီနေ့ကျွန်တော်တို့ကတော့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 ဒ
ယ်ဒီမှာသာလင်း Bluetooth ကိုစကန်ဖတ်ရင်ဒါမှမဟုတ်ရှင် connection တစ်ခုတည်းဆောင်ရင် Wi-Fi hotspot ကိုလုံးဆောင်နိုင်မှာဖြစ်ပါတယ် connection တောင်းခံရင် connection လက်ခံရင် connection တည်ဆောင်ရင်ဒေတာတွေကိုလွှဲပြောင်းရင်အတွက် location ခွင့်ပြုချက်လိုအပ်ပါတယ်မိတ်ဆွေ၃နေရဲ့ location ဟာဘယ်သူနဲ့မှမျှဝေမှာမဟုတ်ပါဘူးဒီလိုပြောလို့နားမလည်ဘူးဆိုလို့ရှိရင်မိတ်ဆွေဟာပန်းချန်ထဲမှာအနားယူနေတဲ့လူကိုကိုစိတ်ကူးရင်ကြည့်ပါတပ်ပုံကောင်တစ်ခုရိုက်လိုက်ပြီးတော့မှဘေးမှာထိုင်နေတဲ့တကယ်ချင်းတယောက်နဲ့မျှဝေခြင်းနဲ့ဒါပေမဲ့မိတ်ဆွေရဲ့ဆက်က location ပိတ်ထားရဲ့ဆိုလို့ရှိရင်မိတ်ဆွေတကယ်ချင်းရဲ့ဆက်ကမိတ်ဆွေဆက်ကိုရှာလို့မရပါဘူးဘာလို့လဲဆိုတော့မိတ်ဆွေဆက်ကိုအမှန်တကယ်မမြင်ရလို့ကအဲအကြောင်းလို့မိတ်ဆွေဒီ location ကိုဖွင့်ထားမှသာလျင်တကယ်ချင်းဆက်ကမိတ်ဆွေဆက်ရှိကြောင်းသတိပြုမိပြီးတော့မှမိတ်ဆွေကိုမျှဝေနိုင်မှာပါမိတ်ဆွေရဲ့ဆက်ကို final ပေါင်းခြင်းမှာပါဝင်တဲ့ clear တစ်ခုအဖြစ်သတ်မှတ်ဖို့အတွက် phone stay ရဲ့ခွင့်ပြုချက်ကိုစပြားနေမှာလိုအပ်ပါတယ် application တင်သတ်မှတ်ထားတဲ့စက်တင်မှုစာပေးမှုနဲ့ကိုက်ညီရန်မိတ်ဆွေသည်စပြားရဲ့ mobile data သို့မဟုတ် wifi သုံးခြင်းရှိမရှိကို phone stay ကနေမှာသုံးပြုနိုင်ပါတယ်ဖိုတိုခွင့်ပြုချက်ကနေမှာတဆင့်ဇပြားဟာဖုန်းနံပါတ်ရှိတဲ့ Gallery ကိုဖွင့်ပြီးတော့မှအဲ့ဒီရပုံတွေကိုတင်နိုင်ပါတယ်။မိတ်ဆွေရဲ့ဓာတ်ပုံတွေကိုဇပြားမှာ Avatar ဖြစ်သက်မှတ်တာပဲဖြစ်ဖြစ် Privacy ချက်မှာ Message အနေနဲ့ပို့တာပဲဖြစ်ဖြစ်အခြားသူတွေနဲ့မျှဝေရပဲဖြစ်ဖြစ်အကောင့်မှာပုံနေတာပဲဖြစ်ဖြစ်လုံးဆောင်နိုင်ပါတယ်။ iPhone user တွေဟာ iOS 14 ထိ update လုပ်ပြီးတဲ့နောက်မှာဆိုလို့ရှိရင်ဇပြားကနေမှာဘယ်ဓာတ်ပုံတွေကိုယူလို့ရလဲဆိုတာကိုမိတ်ဆွေကရွေးချယ်နိုင်ပါတယ်။ဇပြားက Gallery တစ်ခုလုံးကိုဝင်နိုင်ဝင်နိုင်ကိုလည်းမိတ်ဆွေဘက်ကရွေးချယ်ခွင့်ရှိပါတယ်။SMS computer ဟာဆိုလို့ရှိရင်မိတ်ဆွေဖုန်းပွားခြင်းအင်္ဂါရက်ကိုအသုံးပြုရမှာစာသား message တွေကိုတစ်ပြိုင်တည်းထဲချိန်နှီးပေးရပဲဖြစ်ပါတယ်ဒီ computer မရပဲနဲ့စာပြားကိုသုံးပြီးရော file တွေမျှဝေရဒါမှမဟုတ်ရှင် download လုပ်တာကိုလုပ်လို့မရပါဘူး file များကိုခွဲခြားသတ်မှတ်နိုင်ပြီးရောတင်ဆက်ဖို့အတွက်စာပြားဟာမိတ်ဆွေရဲ့ phone story ကိုရယူရန် computer တောင်းဆိုပါတယ် computer မပါရှိပဲနဲ့စာပြားကိုသုံးပြီးရော file များဝင်ခြင်းနဲ့ download လုပ်ခြင်းတွေလုပ်လို့မရပါဘူးအဆုံးသတ်အနေနဲ့ပြောရမယ်ဆိုလို့ရှိရင်စာပြားကို computer ရဲ့ permission အားလုံးကိုမိတ်ဆွေဘက်မှအကုန်လုံးထိန်းချုပ်နိုင်ပါတယ်။တောင်းခံထားတဲ့ခွင့်ပြုချက်များကိုခွင့်ပြုထားပါက၎င်းခွင့်ပြုချက်နဲ့သက်ဆိုင်တဲ့အင်္ဂါရက်တွေကိုအသုံးပြုနိုင်မယ်မဟုတ်ပါဘူး။မိတ်ဆွေတို့ရဲ့အကြောင်းအရာများကိုကျွန်တော်တို့ရဲ့ Privacy Policy and Tensor Service မှာစစ်ဆေးကြည့်ရှုနိုင်ပါတယ်။